ဒီအမုန်းစကားတွေဘာကြောင့်လာတယ်လဲဆိုတော့ကျမတို့တယောက်နဲ့တယောက်သဘောထားမတိုက်ဆိုင်ရကအမုန်းစကားတွေလာတာသဘောထားမတိုက်ဆိုင်ခြင်းကိုယဉ်ကျေးတိမ်မွေ့ဆိုတာအမြင်ကျဲကျဲမဖြစ်ရှင်းနိုင်တဲ့အတွက်အမုန်းစကားလာတာပဲအချက်အလက်အခိုင်အလုံးစနစ်တကျမဖြေရှင်းနိုင်တော့မတုံ့ပြန်နိုင်တော့ပုဂ္ဂိုလ်များဟာများများပိုဆဲပါတယ်ဆဲခြင်းကိုလည်းပဲပိုပြီးတော့แน่แน่ชันชันเล้ๆแน่แน่ဖြစ်အောင်တရုပ်ဖော်လေးနဲ့ဆဲပါတယ်ဒါ Facebook မှာဆိုရင်ပိုတွေ့ရတယ်ဘာကြောင့်အမုန်းပွားနေကြမှာလဲကျမတို့မျက်နှချင်းဆိုင်ဘလောက်မုန်းမုန်းเนาะအယူဆအားဖြင့်ပဲဖြစ်ဖြစ်သဘောတရားချင်းမတိုက်ဆိုင်တဲ့လူတွေဟာတယောက်နဲ့တယောက်မတွေ့ခင်တော့စာမျက်နှာပေါ်မှာပဲဖြစ်ပါကျမခက်ဆက်ဆက်ဖြတ်တန်းခဲ့တာဆိုတော့သိတယ်ကျမတို့စာအုပ်တွေကိုဝေဖန်တဲ့ဝေဖန်ရေးဆရာတွေရှိတယ်။ကျမတို့နဲ့မတွေ့ခင်မှာလေအရန်ပြောတာပဲကျမတို့။သို့သောကျမတို့နဲ့တရားရောက်ကမိတ်ဆက်ပေးပြီလို့သို့မဟုတ်အခမ်းအနားတစ်ခုမှတွေ့သွားပြီလို့သိသွားပြီဆိုလို့ရှိရင်ကျမတို့နဲ့စကားတစ်ခွန်းတစ်ခွန်းပြောရင်တယောက်နဲ့တယောက်ပြေးလဲအင်မတန်ခင်းတဲ့လူတွေဖြစ်သွားတယ်။ဆိုတဲ့အခါကျတော့မျက်နှချင်းဆိုင်မဖြစ်ရှင်းဖြစ်တဲ့အတွက်ကြောင့်သာလေအမုန်းစကားတွေအမုန်းတရားတွေပရိပက္ခတွေဖြစ်လာတာလို့ကျမကတော့ကျမအတွေ့အကြုံကအဲ့လိုချင်းမာတယ်အဲ့ဒီပြိပက္ခတွေကအမုန်းစကားတွေကြောင့်ဖြစ်တယ်ပြိပက္ခတွေတစ်ထက်ကြည့်ရင်စစ်ပွဲတွေဖြစ်မှာပဲဆိုတော့အဓိကပြန်တွေးကြည့်ကျမတို့အမြင်ကျင်းတာအမြင်မကျေတာတွေပါပါလိမ့်မယ်နောက်တစ်ခုကအကြောင်းအရာတစ်ခုစနစ်တကျမငင်းခုန်တတ်တဲ့ပါပါလိမ့်မယ်မျက်နှချင်းဆိုင်တွေးဆုံဆွေးနွေးဖြည့်ရှင်းတဲ့ယဉ်ကျေးမှုကျမတို့မှာအားနည်းချက်လည်းပါပါလိမ့်မယ်တော်ယုံတန်ယုံဖြည့်ရှင်းစရာကိစ္စတွေကမျက်နှချင်းဆိုင်ဆွေးနွေးလိုက်လို့ရှိရင်အလုံးပြေလေသွားနိုင်တယ်လို့ကျမထင်တယ်။အဲ့တော့အမုန်းစကားဘက်ကိုသွားစရာကိုမလိုတော့ဘူး။မျက်နှချင်းဆိုင်ပြောနေရင်တယောက်တယောက်မဲမဲရိုင်းရိုင်းပါးစပ်ကမထွက်ဘူး။လူဆိုတာဟာကိုရိုင်းတာကိုတိတ်လူမသိစေချင်ဘူး။ရိုင်းတဲ့စိတ်ခံရှိကောင်းရှိမယ်။သို့တော့လူပိသက်ရင်လူကုန်တိတ်ခါကိုတံပိုးထားပါတယ်ဆိုရင်ယုံချင်းကြမ်းတမ်းစွာထွက်ဖို့အမုန်းစကားထွက်ဖို့ဆိုတာတတော်ကိုစင်ကျင်ကြမှာ။ဒါကြောင့်ဘာကိစ္စမဆိုမျက်နှချင်းဆိုင်တွေ့ဆုံဆွေးနွေးကြစေချင်ပါလေအခုဒါပြီးလို့ရှိရင်ဆွေးနွေးဝိုင်းလေးတစ်ခုရှိအောင်မယ်လို့ထင်ပါတယ်ကျမလေးအများကြီးလည်းမပြောချင်ပါဘူးဆရာနေဖုံးလက်ပြောသွားတာတွေကတော်တော်ပြည့်စုံတယ်ကျမနားထောင်ကြည့်တာတော်တော်ပြည့်စုံပါတယ်သူတို့ရဲ့ရည်ရွယ်ချက်ကလေးကလည်းအင်မတန်ကောင်းတယ်ဆိုတော့ကျမထောက်ခံပါတယ်ကျမပြောချင်တာကတော့လေအမုန်းစကားပြောနေမယ်အစားကိုယ့်ဘက်ကခိုင်လုံပြီဆိုရင်ညင်းပလိုက်အချက်လက်နဲ့ညင်းပလိုက်စာနဲ့ပဲရေးရေး Facebook ကပဲပြော့ပြော့မျက်နှချင်းမဲ့ဆိုင်ဆိုင်အထူးသဖြင့်ဒီတဲ့လိုအပ်လိုက်ရင်မျက်နှချင်းဆိုင်ပြောလိုက်ရင်ဘူကောင်းပါပဲတကယ်လို့ကိုယ့်ဘက်ကစောင်းနေပြီရွက်နေပြီမှားနေပြီလွဲနေပြီဆိုရင်လေပြင်နိုင်တဲ့ပြင်ဆင်ရဲတဲ့တတ္တိကျမတို့လူတယ်ကျမတို့မှာလွဲနေပြီဆိုရင်လေအတ္တနဲ့ကိုယ်လွဲတာကိုလွဲတယ်လို့ဝေမခံခြင်းနဲ့စိတ်ကရှိကြသေးတယ်ဆိုတဲ့အခါကျတော့လေကျမတခုပဲပြောချင်တယ်အခုတလောကျမလည်းစာပေဖို့ပြောဝဲဆိုတဲ့နေရာတွေမှာအဲ့ဒီခါလေးကိုထည့်ထည့်ပြောပြတယ်ကျမတို့ပြဿနာတွေတိတ်ညားလာတဲ့အခါကျရင်အိမ်တအိမ်မှာပဲဖြစ်ဖြစ်ကြောင်းမှာပဲဖြစ်ဖြစ်လာစမ်းနှစ်ယောက်ရံဖြစ်မလားစကားတွေများနေမလားစူးညံလာမလားအမေလုတဲ့လူကခေါ်မယ်အဖေလုတဲ့လူကခေါ်မယ်သို့မဟုတ်ကြောင်းမှာဆရာဆရာမကခေါ်မယ်ခေါ်ပြီးနှစ်ဖက်ဘာဖြစ်တာလဲပြောစမ်းကိုယ့်ဘက်ကလည်းပြောစမ်းနားထောင်လိုက်နားထောင်ပြီးတဲ့အခါကျဖြည့်ရှင်းလို့ကောမြောက်သူ့ဘက်ကလည်းအလွန်ကျွန်းဒီဘက်ကလည်းမတန်တဆငါစကားနွားရည်ပြောနေကြတဲ့အခါကျတော့ဖြည့်ရှင်းမှုဆရာဆရာမတွေမိဘတွေခက်တယ်ခက်တော့နေစမ်းမအောင်နောက်မှငါတို့ဆုံးဖြတ်ပေးမယ်ဘလူမားတယ်မှန်တယ်ခဏနေနေရပြန်ကြတယောက်ကသွားမေးတယ်ဘာတွေဖြစ်နေတာတော့အိုးပြောမနေချင်တော့တောင်ငူကလည်းတောင်ငူမောင်းတောင်ကလည်းမောင်းတောင်ပါပဲဆိုတဲ့စကားကျမတို့ငယ်တုန်းကတော့တောင်ငူကလည်းတောင်ငူမောင်းတောင်ကလည်းမောင်းတောင်ဆိုတာဘာမှမသိတကယ်တော့ကုန်းပေါင်ခစ်ပေါ့ဒီမှာဒီဆွေးနွေးပွဲကိုရောက်လာတဲ့ပုဂ္ဂိုလ်တိုင်းဆိုရင်သိပါလိမ့်မယ်ကုန်းပေါင်ခစ်တုံးကဘိုးတော်ဖះလက်ထက်ဘိုးတော်ဖះလက်ထက်မှာအင်မတန်တန်းပြီးသာယာဝါပြောစီပင်နေတဟာရာဇဝင်ရေးဒန္တာကြီးဆန်းဆန်းရာဇဝင်ကိုအထောက်ထားမရှိရေးတဲ့စာအုပ်တွေကိုကျမဖတ်ပြောတာမဟုတ်ပါဘူးအဲ့ဒါတွေဖတ်မြင်လဲကျမစိတ်ထဲမှာပဲထားမှာပါပရိသတ်ကိုထုတ်မပြောဘူးမခိုင်လုံလို့သို့သောအချက်အလက်အခိုင်အလုံရှိမှမှတ်တမ်းတင်ခဲ့တဲ့ဒေါက်တာတန်းထွန်းဆရာကြီးဒေါက်တာတန်းထွန်းလို့တမိုင်းဆရာကြီးတယောက်ရေးခဲ့တာမို့ကျွန်မဒီမှာလူပုံလဲမှာပြောတာပါဘိုးတော်ဖျားမင်းလက်ထက်မှာကုန်းမောင်ခေဟာအตายာဆုံးအစီပင်ဆုံးအအောင်မြင်ဆုံးနိုင်ငံတစ်ခုဖြစ်ခဲ့ပါတယ်အဲ့ဒီအချိန်မှာဘာသာရေးကလည်းအင်မတန်ထွန်းကားတယ်သာသနာပိုင်ဆရာတော်ကြီးက
mountain siaroji, dua dada na bayi ma. Ima dah, Buddha demau pihon buah si jene, Buddha demau, jahan tanggari, kain kain mama, tina le si jene. Ada yang dua, periyaji, sape tenjare kama, jahan tanggari, tin tin caca si jene dua tenjabari. Maya ini le maya dulu, yang ini le yang dulu, dambe sube senen apa, no? Ini masih mienga, ini kita buruk ya. Ini mienga, ini dah ambian sahuman jire. Tangguh menda asurah si bal, tangguh menda apa? Ini menda apa? Tangguh menda gokwe le, uraza asurah, pengloji debahu, jahanji debahu. Tanda ramen siaro, maunang siaro zima, ataro. Maunang siaro jie debeh si debo, no? Saat ini, peria di tenja ni le. Ini cima, ini dekajar. Di uraza kura yang alam eh, ini mana gugur le, mensia pilih le, kajar lo. Tuale nenek ad orang bo, mama nali si le, si le kajar lo, yang hampir tak le, madua, dapat demi ni raboli, salah je cima jebo, dah uti lo, dah dengar bay mau down siaro iya, uraza lazan lo kopi lo, samiri, bahmiri lo, parti mau bumi bari. Kerjusan pianzan bo, korong aro, lu yang biar, pian elu korau, sesa pianzan solo. Tapi lo mayau biar lu biar le. Tapi lo dah cekai nara mulu, mayau biar lu biar le. Kerja lu solusi, asap kopi me, solo. Tadi nara bencana lo, asap biar biar le, biar biar kerja sepian. Mempian naik ule, nenek mama tuju le. Tapi lo macam, macam kain le sah solo, bapa mama tuju le. Solo elu pian biar lo, siar lo ika. Sesuatu apa itu? Padi mausulah, yang nuye tuir le tar le mati ya le. Buruah dah macam ni, jenis macam ni. Dua jam, dah lama dah macam mati hujan. Minta lo, mabih dah apa? Subiro. Tadang jidan kanzi subiro. Tadang jidan bela ide. Tadang bontang, jidan kau suai suram juga. Eri lo bela itu. Mana dega? Munda gani itu uraza. Tadang jidan kani ya. Eri zgau. Tu daya ka, insya mena, eri epiku jaro. Cita mau, tadah na bayi siaro i. Ngaku gue le, siaro guma, ngah siaro, ngah pungi guma. Lupa ulama, siapa ang, tena i dan betari. Lepas siala, ngah makanai musuh bro. Tadah na bayi siaro siaw, pielu abro, daya ilah tu, daya ilah tu bro. Cacing udah siap, siaro i pia, siaro i pia. Tapi lo pungi. Bapa lu dulu jambe thara lepia, mana dia lu jawab aku monte ramai. Acheh ini lelah bi, penle penmana bi lepia, jambe ubi ramu ba. Siaru iya biar main, mana? Tada na iye kisama, mana aru, mana, mana, nandu nandu dale, we mesiu ne, dah si kan. Sama ya lu ngah jambe le, bapa doun, solo, mana apa si suhu tu? Simpia le, simpia, mana dia lah lepia. Disa-disa cek sebelah cek kain yang sahul, tapi lo puni mayabu soin dambira tiapari. Agul lo cek cek kain halam mubane biang ne mire sahku, tengan sahku, mayalo dambira sero, siapa daro, matiyalo ya yapari. Sore ekhaja lo, siaro iya, bape biobio, nensiale pi, tadana bayle pi, tu dong dong mama puye la, di lo biang biore sero, si sebelah nasi tui kane kau kau le, menau, menau ale erma lubang ulama seto. Tuangkan sahaja, nasi yang kondiru itu apa mabon? Oh, air kondiru ni minat sahaja senarai je cuma dia, makai mahu yang gampang bawa masih bapa balai hubin cium yang lele, jalan hari si cerita gampang ni, ala engine ni, bu engine ni, kahda bu engine ni, awalai hub, tangsi bersu bahannya ni sahaja. Tala bapa kankan yang awal dua ni minat aku, tuangkan ini bang tu bahpi dua, taro yuk biasa macam ni, macam lengan ni macam, air minat le sesu dua biru. Anak yang lari tuangan ni siaroi ubi ambau de, ubi ubi jidoan, no? Saya kan saja go mati ni ni kaluri mada jalan cuma biobare, putus zinnya mada jalan. Ubi ambau de kacau siaroi apa saya sura bo, saya sura menasi deh ni ubi ubi lo cium ni jongkan ni de menau, elok mena le ubi siaroi ni pen naban lo ni. Tangguh mena ni mau nang siaroi naban lo ni dah. Betul mama saya itu, no? Tadi nak bayi siaro iya lepik, tapi kalau, insya minta lepik, no? Minzo ya zalepik do. Adik kisah ni, betul mama, wem apa aje no?
ဘယ်သူမှဝင်မဆွဲပါဘူးကြည်နေကြကြည်နေတော့မှအဲ့ဒီစကားဘယ်ရောက်တာမဟာဒံဝင်စီရောက်သွားတယ်အဲ့တော့မှမဟာဒံဝင်ကပြေးလာပြီးဒီရံပွဲကိုဖြေးလိုက်တော့မှရံပွဲပြေးသွား